အားလုံးမင်္ဂလာပါ polizat မြန်မာတော်ကကြည့်ကြပါရယ်ဒီဗီဒီယိုဖိုင်လေးမှာတော့ object step ဒါမှမဟုတ် o step အကြောင်းကိုတွေ့ရအောင်ပါ object step ဆိုတာကျွန်တော်တို့ drawing ရေးဆွဲတဲ့အခါမှာတိကျတဲ့ location တွေရဖို့အတွက် main point နဲ့ end point နဲ့ center point နဲ့စတာတွေကိုဖော်ပြတဲ့အရာတစ်ခုပါ line တွေအကြောင်းဆွဲကြည့်ရအောင်ပါ alignment ဆိုပြီးတော့ line တွေအကြောင်းဆွဲမယ်ဒီမှာတော့ကျွန်တော်တို့ circle လေးတစ်ခုထပ်ဆွဲမယ် cylinder ဆိုပြီးအဲ့တော့ cylinder လို့ပြောလိုက်တာ ਨੇ circle ရတော့သူကတော့ပြောတာပေါ့နော် center point လေးတက်မှတ်ပေးပါဦးဒါဆိုကျွန်တော်တို့ line ကိုထိလိုက်တာ ਨੇ ကျွန်တော်တို့ဒီမှာစင်းအောင် end point လေးပြတယ်နောက်ထပ်ကျွန်တော်ဒီမှာ mid point လေးပြတယ်နောက်ထပ်ကျွန်တော်ဒီဘက်မှာ end point လေးပြတယ်ကျွန်တော်ဒီမှာ mid point end point စသဖြင့်ပေါ့နောက်တစ်ခုကျွန်တော်ဒီမှာဆိုလို့ရှိရင်ဒါဆိုရင်ဒါဆို nearest ပေါ့မတိကျဘူးပေါ့ဒါမျိုးလေးတွေပြတယ်ကျွန်တော် circle လေးတစ်ခုဒီမှာဆွဲကြည့်မယ် circle ပေါ့နောက်တော့ကျွန်တော်တို့ကနေပြီးတော့ line တွေတောင်ဆွဲမယ် alignment ဆိုပြီးတော့အဲဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ circle center point လေးပြတယ်ဒီဘက်မှာ circle quadrant ဆိုတာလေးရှိတယ်အပေါ်ဘက်မှာ quadrant ဆိုတာလေးရှိတယ်ဒီမှာကျွန်တော်တို့ကနေပြီးတော့ nearest စသဖြင့်ဒါမျိုးလေးတွေအစင်းရောက်သင်္ကေတလေးနဲ့ပြတာကိုကျွန်တော် object step လို့ခေါ်ပါတယ်ခုတော့ကျွန်တော်ဒီနေရာမှာရှိတယ် object step ဆိုတဲ့သင်္ကေတလေးကို set up ဘာမှာရှိတယ် object step ကိုအွန်ထားမှမြင်ရပါတယ်ဆိုတော့ဒါလေးကိုကျွန်တော် off လိုက်ပြီဒီနေရာမှာကျွန်တော် circle ဆဆိုပြီး cylinder ကျွန်တော်ဘဲသွားထောက်လို့ထောက်မှမသိပါဘူးကျွန်တော်ဒီမှာဆိုတော့ဒီနေရာလေးထင်တယ်ဆိုပြီးကျွန်တော်ဆွဲလိုက်တယ်ဒါပေမဲ့ကျွန်တော်ဒီဆိုပါဆိုကျွန်တော် line တွေအကြောင်းဆွဲကြည့်မယ်ပေါ့ alignment ဆိုပြီးတော့ဆိုတော့ဒီနေရာလေးစုံမဲ့ထင်ပြီးတော့ကျွန်တော်ဆွဲကြည့်လိုက်တယ်ပေါ့ဒါပေမဲ့ကျွန်တော်ဒီမှာဒါမျိုးလေးဖြစ်သွားတယ်ပေါ့ဒါဒီကျွန်တော် object step move ကို off ထားတဲ့အနေနဲ့ပါ head 3နဲ့ on off လို့ရတယ်လို့ဒီကနေလည်း on off လို့ရပါတယ်အဲ့တော့ဒီလိုကျွန်တော်က mid point နေ center point နေ circle ဒီနေ့ point လေးတွေကိုပြကျင်တယ်ဆိုလို့ရှိရင်တော့ကျွန်တော် object step setting ဆိုတာရှိပါတယ်အဲ့တော့ object step setting ကို cylinder အနေနဲ့တွားလို့ရတယ်လို့ကျွန်တော်တို့ဒီမှာရှိတဲ့ object step သင်္ကေတလေးရဲ့ဟော right click ထောက်ပြီးတော့ကျွန်တော် object step setting ဆိုတာကိုတွားလို့ရပါတယ်ဒီမှာ object step ဆိုတဲ့ကောင်းစရာမှာ object step on f3 ဆိုတာလေးကိုအွန်ထားမယ်ပြီးရင်ကျွန်တော်ဒီဘက်မှာအားလုံးကိုကျွန်တော်တို့စလောပေးထားမယ်ပေါ့။ဒါပေမဲ့ကျွန်တော်မမြင်နေသေးတဲ့ဟာဆိုရင်ကျွန်တော် off ထားလို့ရပါတယ်။ဒါလေးကိုကျွန်တော်တို့အသုံးဝင်ပါတယ်။ပြီးရင်ကျွန်တော်ဒီဘက်မှာ object step tracking move tracking on ဆိုတာကျွန်တော်ဒါလေး on ထားကြည့်မယ်ပေါ့။ on ပြီးတော့ကျွန်တော် okay ပေးကြည့်မယ် okay ။ဒါကဘာလို့ဆိုတာလဲဆိုတော့ကျွန်တော် alignment ပေါ့။ line ဆွဲဖို့ line ဆွဲလိုက်တယ်ပေါ့။ဒါလေးကိုထိပ်ပြီးတော့ကျွန်တော်ဒီဘက်ကလေးကိုဆွဲလာလို့ရှိရင်ဒါမျိုးအစိမ်းအောင် dotted line လေးပြတာဒီဒါဒီ object step tracking ဆိုတာလေးကို on ထားလို့ဖြစ်ပါတယ်။ဒီလိုဒီမှာဆိုပါစို့တန်းလို့ရိုက်ထည့်မယ်တန်းဒီတန်းဆိုတဲ့အကွာဝေးလေးမှာသူကစပြီးတော့ဆွဲပါတယ်ဒီချေချတယ်အဲ့ဒါခောက်နောက်ထပ်ကျွန်တော် line လေးတစ်ယောက်ထပ်ဆွဲကြည့်အောင်မယ် alignment ဆိုပြီးတော့ဒီကနေပြီးတော့ဒီထိအောင်ပဲထိလိုက်ပါထိပြီးလည်းပြီးတော့ကျွန်တော်ဒီကသေးဆွဲလာတယ်အကွာဝေးလေးတန်းဝေးရိုက်ထည့်ကြည့်တယ်တန်းဆိုတဲ့အကွာဝေးလေးတန်းဝေးရိုက်ထည့်တယ်ဒါဆိုလို့ရှိရင်တန်းဆိုတဲ့နေရာလေးမှာသူကအကွာဝေးလေး line လေးကိုစပြတယ်ဒါဒီကျိုးနော်ပါလေဆိုတော့ cylinder မှာရှိတယ်သို့မဟုတ် object step setting မှာရှိတယ် object step tracking on tracking ဆိုတာလေးကို on ထားလို့ဖြစ်ပါတယ်ကျွန်တော်လေးတွေကတော့ကျွန်တော် object step မှာအားလုံး slider ဝေးပြီး on ထားလို့ရှိရင်ကျွန်တော်လိုချင်တဲ့ point လေးတွေပေါ်ပါလိမ့်မယ်ဒီနေရာမှာ nearest ဆိုစသဖြင့် danger စသဖြင့်အများကြီးပေါ်ပါလိမ့်မယ်ဒါလေးမပေါ်ချင်ဘူးဆိုရင်တော့ကျွန်တော်တို့ဒီနေရာမှာ lower လေးတွေ off ထားလို့ရပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော် object step ကိုဘယ်လိုယူရောလဲဘလို့အောင်လို့ရတယ်ဆိုတာလေးဒါလည်းလေးမျိုးလို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်